င် <lad> ္ဂလာပါကျွန်တော်အခုဖက်ပြပေးမှာကတော့ဆရာကျော်ဝင်းရေးသားထားတဲ့ပေါင်းစုံသောမျိုးဆက်တစ်ခုဒုတိယပိုင်း1996 1984ဆိုတဲ့စာအုပ်ကိုဖက်ပြပေးမှာဖြစ်ပါတယ်အခန်း3တိုက်ပွဲတော့မန္တလေးထောင်တွင်အဆတ်အအယာပြောင်းလဲနေကြပြီသူတို့အလုံးကိုနှစ်ဆောင်တို့ပို့လိုက်သည်ထောင်မာကြီးပဲတိုက်ပွဲခံရသောကိုအမှုကပြန်မရောက်တော့ ဝဲလေးကွဲမှာကိုအင်းမျက်ဆွေလို့ညီအကိုနဲ့ကိုအောင်လဲပါလဲတိုင်မပွင့်မီကပဲလွတ်သွားခဲ့ပြီတဲ့လွင်ကြည်လဲကိုကျော်ခိုင်မေမြုပ်ကိုကျော်မောင်ရွာတဲ့ကြီးမြတ်အောင်နဲ့သရွတ်တာကျွန်တော်သိအဆောင်တွင်ဦးလေးခမောင်လဲမရှိတော့သရွတ်တိုက်သေးရှိနေပါမင်းလွတ်သွားတယ်ဟုသိရသည်အဆောင်တွင်ပါကရင်ပါမရှိတော့သရွတ်ကိုတိုက်ပစ်ပြီးနောက်တနေ့မှာပဲကရင်တွေအားလုံးသိမ်းသွားတယ်ဟုသိရသည်တမန်သလင်းပေါ်တွင်နှီးကြောဖြာခက်ဆတ်ဆုပ်တွေခင်းထားသည်ကိုသာတွေ့ရတော့သည်ဆောင်းအဲ့ရခင်းဆသည်များလဲဘာမှမတွေ့ရ အာလုံကိုတည်တည်တတ်တ်ခောက်ပြီးခေါင်းရင်ဖျားခန်းတွေပုံထားသည်ညတန်းပိတ်ချိန်တန်းပြုတ်တော့မှကို့အဲ့ရလိုက်ပြန်ယူပြီးကို့နေရာကိုခင်းအဲ့ရသည်မနက်မိုးလင်းသည်နှင့်ပြန်ခော့ပြန်ပုံနောက်ထပ်ထူးခြားချက်တစ်ခုမှာထောင်းကျအကျဉ်းသားအလုံးအလုလုရရခြင်းပဲဖြစ်သည်သူတို့တိုက်ပွင့်သည့်နေ့ကပင်ထောင်းမူးကြီးဘာဘူးတို့ကသူတို့ကိုအလုတောင်းဝင်တွေခွဲပစ်လိုက်သည်သူနှင့်မြအောင်ကမင်းကြီးတန့်ရှင်မနက်မိုးလင်းသည်နှင့်ပြပြစည်းကိုဆီဆွဲပြီးမင်းကြီးတို့အလုံစင်းရသည် ဘူဝမှာသုံးဆောင်ဆုံးသည့်ပြည့်စည်လှရသည်တာပြီးရင်တော့ပြီပြီတနေကုန်အလုံးမရှိကျန်သူတွေအားလုံးတော့တောင်းရဘုထေရကုန်သည်တောင်းရဘုကန်ကကျွာတိကြီးမှာကိုစိုးမောင်ကိုနေဝင်းကဘူဝရုံးနေစည်ေးကိုစိုးကြီးမှာဖိုးကြီးတို့ရောက်သွားသည်ကြံတော်ချင်းသားများမှာအဆောင်တွင်တန်ရှင်းရောင်းอยู่သည်သူတို့စာအုပ်တွေအားလုံးလဲထောင်ဘူဝအလေလက်တွင်တိတ်ထားသည်အိမ်ကထောင်ဝဲစားလာမပြန်ပို့ရသည်စာအုပ်စာတန်းလုံးဝဖတ်ခွင့်မရှိတော့တို့တွေတိတ်တိတ်ခိုးဖတ်လို့ရသည်သည် အရင်ကလိုထမင်းဟင်းလေးချက်စားလို့မရတော့မန္တလေးထောင်ကားအဆက်အစပ်အရာရာပြောင်းလဲသွားချည်ပြီအခြေသာအလုံးမှာလဲအရင်ကလိုပျော်ပျော်ရွှင်ရွှင်တက်တက်ကြွကြွမရှိတော့အလုံးမှာငူငူငိုင်ငိုင်ဖြစ်နေတယ်လူတိုင်းပါတံပတ်ပေးထားသည့်ဆက်ရုပ်လို့သူတို့တိုက်ပွင့်ပြီးနှစ်ပတ်ခန့်ကြာရင်နိုင်ငံရေးမှုမဟုတ်တော့အခြေသာအလုံးကိုထောက်မှကြီးပဲပို့လိုက် đi တန်စီဦးလာမောင်ကြီးလည်းပါသွားတယ်တန်စီအသက်မှာရခိုင်အမျိုးသားຊီးလို့ခေါ်ကြတယ်နာမည်ပြောင်ဖြစ်ပါလိမ့်မည် နဲ့ဆောင်တွေအချင်းသားတွေသူတို့အုပ်စုတောင်ကျတော့သည်쉬ဘာလို့ထောင်ရှင်းလာတာလဲဗျသူအမေးကိုတန်းစည်းတဲ့쉬ကချက်ချင်းမပြေဟိုဒီဝဲရဝေဝဲကြည့်ပြီးမှတိုးတိုးလေးဖြစ်သည်လူ widetilde ရောက်လိုက်မယ်အမကြီးရဲ့ဘာမှုတယ်လဲဗျနိုင်ငံကြီးမှုပျော်ပြီးလက်ခနဲ့ပျောက်သွားသည်နောက်တစ်နေ့တွင်လူ widetilde ဆိုသူတွေတပွဲပွဲရောက်လာသည်တတော်များများမှာသူအသည့်တွေပင်အနည်းဆုံးမျက်မှန်းတမ်းမိသူတွေချည်းဖြစ်သည်ပထမဆုံးရောက်လာသူမှာဦးစောလွင် ဦးစိုးလွင်ဘာအရင်ကလိုပင်ဖြဖြူးတတ်တတ်ခန့်ခန့်ကြီးပင်တို့တိုင်တို့ောက်ကြီးနေဖြစ်နေသည်ဟာဦးစိုးလွင်စရော့ကဘလို့ဖြစ်တာလဲဦးစိုးလွင်ကလဲဝမ်းသာအားရပင်သူ့ကိုပြန်နှုတ်ဆက်သည်ဟေ့ပါဝဲနေကောင်းတယ်နော်သူဦးစိုးလွင်စီအပြေးတော်တွေပြီးနှီးကြောပြဘောချပြလိုက်သည်ဦးစိုးလွင်ဘာထားဖို့ထိုင်ဖို့ပင်မ내ချိုးစားနေရသည်သူ့ကိုကြည့်ရင်စိတ်ထဲရမှာကောဘလို့ဖြစ်တာလဲဗျာဘစကားဘောချော်ကြတာလေစင်ဆွေယူအစာထိုးရရတယ်ဗျာ နောက်ထပ်လူ widetilde ရောက်လာပြန်ပြီ။သူတို့တွေကတယောက်မှကြောင်းဆရာကိုအောင်လေးကိုစောလေးနဲ့အတူတူတရင်တဲနေကြတော့ကြောင်းဆရာ။ဟာကိုအောင်လေးကိုစောလေးကဘာလို့လဲ။လွတ်မဲ့ထင်းနေဗျ။ခုထိတော့ဖမ်းနေတဲ့မှာသူ့ကိုမတွေ့ရသေးဘူး။သူကိုအောင်လေးကိုဆွဲပြီးလူရှင်းရသူခေါ်သွားသည်။ကိုအောင်လေးမျက်နှာမှာဒဏ်ရာတွေပြပောက်။ခမရတော့ခမ်းလိုက်ရလား။အင်းဒါမှမတက်ပါရယ်ဗျာ။စတော့ကြောင့်ဘူးမှဒုက္ခမရောက်ဘူးလေ။နေဦးဗျာ။ကျွန်တော်အဖဲမခံရခင်ရခမရအီကိုကိုစိုးတင်ရောက်လာသေးလား။ နောက်ဆုံးဘောင်းတိုင်းပဲသူသီးချင်တယ်လို့မေးလိုက်သည်အေးရခင်မဖြစ်မီကပင်ရှက်တာရှာတာဖို့ကိုစိုးတင့်ကတဆင့်ကိုစော်လင်းကိုပြောခိုင်းထားသည်နောက်ပိုင်းကိုမြလင်းကိုလည်းကိုစိုးတင့်စီလှုပ်ပြီးဆုံဆန်းခိုင်းသည်ဘာအကျိုးအကြောင်းမှမသိရသူသာထောင်ထဲရောက်သွားသည်မလာဘူးဗျကျွန်တော်လဲသူလာမလားလို့မျှော်နေတာခမားသတင်းကိုလည်းကြားပါတယ်စိတ်မကောင်းဘူးဖြစ်ချင်တော့အဲ့ဒီချိန်ကကိုစော်လေးလည်းမရှိဘူးဗျဗျာသူကပဲရောက်နေရတယ်အချုပ်ထဲရောက်နေတာပါကြောင်ဆောက်တဲ့အမှုနယ်ပေါ့ กุซอก็ยัวอั่วสิดราเนี่ยหลบไปดาบะเปียอ่ะน่ะปาร์ตี้กองสีก็บ่องတွေကသက်သက်ကြောက်ကြတာ။အော်၊ဖြစ်ရလေ။ကိုဇော်လေးကိုရောကိုဇိုးတင်ကိုပါအပြစ်မတင်တော့ပါ။အေးဗျာ၊เบ็ดတက်နိုင်မလဲ။နေဦး၊ခမားအတွက်ပြုစုဆီရှာပေးမယ်။နောက်ထပ်လူ widetilde ဇက်တိုက်ဆိုသူတို့ရောက်လာကြပြန်ดิ။ RTC ကကိုတန်းထွန်းကိုတော့သူတီပြီးဖြစ်သည်။ကိုအောင်လေးရေမွှေးចောင်းစရာကိုဝင်းမြင့်ကိုလည်းတွေ့ရသည်။သူတို့နေနာမည်ดูหลุม้าပြီ။အဖမ်းခံရသူတွေလည်းရှိသည်။မောင်ရမကိုတန်းထွန်းမှာ RTC ကိုတန်းထွန်းနဲ့မှာအဖမ်းခံရသည်။ ကျ azen မင်းသားနန်းရှိဝင်းမြမှာចောင်းเสียកូនឯင်းမြ ਨੇ မာဖန်းခံရသည်မာဝင်ဖနာ ਦੀ ကို widetilde လဲ្លွတ်မပေးအမှုတွေရုံးတယ်မှာ្លွတ်ပေးသည်ဟူသည်အသည့်ဟဲ့လူကိုတင်းဝင်းခပြားပလာလာလားဦးစောလွင်ကအဆောင်ထဲဝင်လာသောလူတစ်ယောက်ကိုနှုတ်ဆက်လိုက်သည်ပြည်အစိုးပါလူ widetilde ကိုသူတို့ ਨੇ မိတ်ဆက်ပေးသည်သူကဂလိတင်းဝင်းလေအရင်ပန္ဒရာចောင်းကြီးဦးဝင်းဖျက်ကြီးတခါကဂလိဆအောင်ထဘူရဲ့ဂလိတင်းဝင်းဟူအမည်တွင်နေသည်မင်းကြီးတွင်တင်းဝင်းတွေကအတော်များသည် နိဂေလုပ်ငန်းလုပ်သည့်ကိုတင်ဝင်းကိုနိဂေတင်ဝင်းမုတ်စိတ်ဗရပြည့်ကိုတင်ဝင်းကိုကက်စရိုတင်ဝင်းစသဖြင့်ခွဲခေါ်ကြသည်ကိုတင်ဝင်းကဆိုရှယ်မီဒီယာဝင်မို့လားဘယ်လိုကဘယ်လိုပါလာတာလဲဗျာသူကနားမလဲတလို့မေးတော့ဦးစောလွင်ကရှင်းပြသည်ထုံးစံအတိုင်းပဲလေတန်သေးရရှိသူအလုံးတိမ့်ကျုံဖန်းတာနေမှာပေါ့တို့တို့ဘုံရမှာလဲကွန်မြူန िटी UG အုပ်စုတွေပါလာသည်တယုတ်ကြီးကိုကျော်မြင့်ကိုမိုးမြင့်သူကိုတာထွားကိုတာထွားမှာအတော်လေးငယ်သေးရင်တို့သည် စကြဒတ်တတလောက်ပဲရှေ့လေဦးမြေထင်းရသည်နေဦးမြကိုချစ်ထုံးကြီးရောအန်ရေမငင်းရလားသူအမေးကိုကိုကျော်မြင့်ကဝင်ပြသည်ချစ်ထုံးကမောရမှာမရှိဘူးကရင်ကိုရောက်နေကြပြီမလို့တော့ပါဘူးပါပါခမားတင်ငယ်ချင်းကိုညံလိုက်ချင်းရင်းကြော်စားလိုင်းကိုတော့ဖဲပြီးရင်ကုန်တန်းပုတ်လိုက်တယ်ကြတယ်ဗျကိုတာထွားကဝင်ပြောသည်ကိုရဲခိုင်ကဘယ်နေမလဲပါရာပေါက်သူလည်းရင်ကုန်တန်းပုတ်လိုက်တယ်ပဲပါဝါတာမြင်းချန်အုပ်စုတွေတွင်ကိုတောင်းထုံးကိုပါတွေ့ရသည် ကိုတောင်းတို့မှာတစ်ခါကကိုတောင်းတယ်နဲ့ဒွဲပတ်ကိုတောင်းတို့ကိုမြင်တော့ကိုတောင်းတယ်ကိုလက်ခနဲ့သတိရမိတယ်မကြာသေးခင်ကပဲကိုတောင်းတယ်တယောက်ဆုံးပါသွားပြီဟုကိုတောင်းထုံးပြောပြရသည်တဖျေးပြေလူတွေစုံလာや၊သခိုင်းအုပ်စု၊မေထီလာအုပ်စု၊ပြေမနာအုပ်စုအထပ်မှာပြီးယူကြည်အလုံးကုန်းသည့်သဘောရှိသည်ရန်ကုန်တွေလဲတော်တော်များများဖန်းထားတယ်ဟုသိရတယ်သူတကယ်ချင်းတမဝင်းပါရန်ကုန်စစ်တပ်တွင်ပြန်တက်နေやသူ့အတွက်စိုးရင်ရပြသည်ဟဲဒီကောင်လွက်ကောင်းပါရဲ့ ဦးလေးလားတော့သားဖားတယ်မကဘူးဒတော်ဘာအဖမ်းခံရတယ်ကြတယ်ဗျအဲ့ဒါကိုဟုတ်လားမြင်းကျယ်မှဦးလေးအေးကဦးစောလင်ကိုမေးနေသည်ဦးစောလင်ကကောင်းချင်းပြရင်ပြောလိုက်သည်ဟုတ်တယ်ဒတော်တော့တော့ပထမဆုံးအဖမ်းခံရတာပေါ့ဗျာ1936တပိတ်တော့ကအင်္ဂလိပ်နယ်ချဲ့ရတော့မှမှမတုတ်မတိခဲ့တာခုတော့ထိပ်ပြီဗောတဏီတော်လည်းကောင်းတာပေါ့ဗျာဒတော်သမိုင်းပိုးလှသွားတာပေါ့နေဦးဗျဦးလေးလားနဲ့ကိုညဘမှာထားတယ်ထောင်မကြီးမှာများလား ဒီမာရီတန်းစီရှိရတိုးတိုးလေးကပ်ပြီးပြောလာတယ်လူလူဦးလာကနှစ်တိုင်မှတယောက်တည်းသူ့သားကသုံးဆောင်မှဒေါက်တာညာရှိတဲ့နေရာပျော်ပြီးလှစ်ခနဲထွက်သွားတယ်အဲ့တန်းစီလေဒါပေမဲ့လူကောင်းမှနည်းနည်းတော့ကြောက်တယ်ဖြစ်ချင်းတော့ထုံနေညနေပါပဲသူ့အိမ်မှထားဝယ်စာရောက်လာတယ်သူ့ယောက်ဖကိုဥသောလင်ဇနီးအိမ်တို့လှပြီးဥသောလင်တွဲဘက်ထောင်ရောက်နေကြောင်းစန်းစဲမှမှာရှိကြောင်းလိုအပ်သည့်ပြစ်စည်းပြဆရာများပေးလူကပေးနေကြောင်းပြော့ခိုင်းလိုက်သည်ထုံနေကြတန်းမိတ်ချင်းရောက်တော့ သူတို့တွေစုပြီးစကားသမီးပြောဖြစ်ကြသည်ပထမဆုံးထောင်ထဲྱི་အနေအထားကိုသူတို့ကပြောပြသည်သူတို့တိုက်ပွဲရှုံးသွားကြချိုက်ပိတ်ခံရကြတိုက်ပွဲမှာမကြသေးကြစသဖြင့်အရေးကဆိုရင်တော့အဆတ်ဆာအယားအအင်ပြေတယ်ဗျအခုကတော့တိုက်ပွဲရှုံးပြီခါစားဆိုတော့အကုန်လုံးကြက်တဲသွားတာဒါကြောင့်မို့လူတွေတွေရောက်လာလေကျွန်တော်တို့ဘက်ကဘာမှထစ်ထစ်ရောက်မကူညီနိုင်တော့ဘူးစိတ်မကောင်းဘူးဗျာသူကပြောတော့အားလုံးကသူ့ကိုပြန်နှဲ့သိမ့်နေကြသည်ရပါတယ်ဗျထောင်ထဲပဲဒီလိုပေါ့ သူရောမှလဲတိုက်ထဲရောက်နေသည်ဖြစ်ဖြင့်တင်းအဆက်ပြတ်သည်မှာကြလာပြီအပြစ်မှာဘာရီဖြစ်သည်ကိုသိကျင်နေသည်သိကျင်စိတ်ကိုမအောင်နိုင်တော်သောကြည်လင်းကမေးလိုက်သည်အပြစ်မှာဘာရီထူးချသည်လေဗျတိတ်တော့မထူးချလာပါဘူးကွာအဲခန္သာဝရီတင်းစားတော်အပိတ်ခံလိုက်ရတယ်ကိုဝင်းတင်လည်းအလုပ်ပြုတ်သွားတယ်ဦးစောလွင်စကားကိုသူတို့အလုံးဆဲဝင်တစားမေးလိုက်ကြသည်ဘလိုဖြစ်တာလဲဗျဦးသိမ့်ဖင်ပြည့်စုံမသွားတော့မင်းတို့ကြမှာပေါ့ဟုတ်ကဲ့သိတယ်အေးဦးသိမ့်ဖင်ပြည့်အောင် စာရံဖက်ပွဲရစတယ်ပြောရမှာပေါ့စနေစာဘီဝိုင်းပေါကွာတို့တို့အပြင်းမာရှိစဉ်ကပင်ဟန်တာဝရီသတင်းစာမှကြည်မှုပြီးစနေနေ့တိုင်းစာရံဖက်ပွဲတွေကျင်းပါလိမ့်ရှိပြီးဟန်တာဝရီသတင်းစာအ Editor ချုပ်ဆရာဦးဝင်းတယ်ကြည်မှုကျင်းပါခြင်းဖြစ်သည်ဥသိမ့်ဖေပြည့်အကြောင်းကိုစာသုံးဆောင်တင်တယ်ကွာပထမစာရန်ကသတင်းစာဆရာသိမ့်ဖေပြည့်ဒါကိုကြော်မင်းကြော်ဒနုဖြူကြော်မင်းကဖတ်တယ်ဒုတိယစာရန်ကစာရေးဆရာသိမ့်ဖေပြည့်ဒါကိုချင်းတွဲချစ်တွဲကဖတ်တယ်တတိယစာရန်က နိုင်ငံရေးသမားသိမ့်ဖင်ပြေတအားတော့တခင်ကျော်စိန်ကဖတ်တယ် saturated 3ခုလုံးမှာတဘာပတိလုတ်တဲ့သူကတော့ကိုဝင်းတင်ပေါ့ပါတတော်အလုံးဥသောလင်စကားကိုနားဆွင့်နေကြသည်ဥသောလင်ကရင်သွေးတစ်ချက်ကိုမောက်လိုက်ပြီးမှဆက်ပြောသည်ပထမ saturation 3ခုမှာဘာပြေသနာမှမရှိเวအေးအေးဆေးဆေးပြီးသွားတယ်ပြေသနာကတတ္တရာ saturation ဥသိမ့်ဖင်ပြေမကွယ်လုံးမီကဘိုးချုပ်ကြီးနေဝင်းစီကို saturation 3ခုတင်တယ်တဲ့ saturation ရဲ့အနေချုပ်ကတော့ democracy စနစ်ပြောင်းချင်သူလို့ပြောတာပဲ တော်သခင်ကျော်စိန်ကနိုင်ငံရေးသမားတိမ့်ဖေမြေစာထဲမှာထည့်ရေတယ်ဖြစ်ခြေတော့ဒီကိစ္စကနိုင်ငံတော်လူဝဲချက်တဲ့ဒါနဲ့ပဲစာရန်ရှင်သခင်ကျော်စိန် ਨੇ သဘာပတိလုတ်တဲ့ဂိုဝင်တေကိုနိုင်ငံတော်လူဝဲချက်ပေါ ጫ မှု ਨੇ အရေးယူခံလိုက်ရတယ်နောက်တော့အဖဲဆီတော့ဘယ်သူမှမခံလိုက်ရပါဘူးဒါပေမဲ့ဟန်တာဝရီတင်းစားကတော့အပိတ်ခံလိုက်ရတယ်အဲ့ချိန်ရောက်လို့သာအဲ့လဲရသည်ထုံးင်းညကသူကောင်းကောင်းအဲ့မပြောပါမှိုင်းရပြီကာလာကဟန်တာဝရီတင်းစားတိုင်းတွားဝိုင်းကြသည်ကို ကြအမှားရနေသည်။နောက်ဟန်တာဝရီတရင်စားတဲ့ဤအုတ်ချုပ်ရည်မှုဦးလေးကြီး။နောက်ပါနာမည်ကိုသိရသည်။ဦးစိုးဝင်လားမသိ။ခုတော့ဟန်တာဝရီလည်းမရှိတော့ပါကြီး။ပြောရရင်ဟန်တာဝရီမှာအဆိုးရသတင်းစာဖြစ်သည်။အဆိုးရသတင်းစာပင်ဖြစ်စေဦး။အမအယူတစ်ခုခုရှိလေတီးမခံကြပါလား။နောက်ထရင်မနဲ့ဘိုးလင်းတော့သူနဲ့မျက်အောင်တပြက်စည်းကိုစီနဲ့မင်းကြီးပဲထွက်ခေကြသည်။ဘူးကရုံးမှဆက်ပြီးတပြက်စည်းလဲလိုက်ရင်တပြေပြေ၃ဆောင်ရှိလို့ရောက်လာသည်။၃ဆောင်တကားပေါ့မှ လူတို့ရောက်ကသူတို့လှမ်းနှုတ်ဆက်လိုက်သည်ကိုအောင်ဝင်းကိုအောင်ဝင်းမို့လားဟုတ်ပါတယ်ကိုကြီးแย่တယ်သူတို့နှစ်ယောက်တုံးဆောင်တကားပေါက်နဲ့မျက်နှဲချင်းဆိုင်တောင်းယာဆောင်တကားပေါက်တွေထိုင်လိုက်ကြပြီကျွန်တော်ကကိုအောင်ဝင်းတို့လွတ်သွားပြန်အောင်ထင်နေတာအားလုံးတော့လွတ်သွားကြပြီဗျကျွန်တော်တို့လည်းကျွန်တော်တွေသူကကိုမြအောင်လေကျွန်တော်အမှုတွဲသူကနှက်ဆောင်နဲ့ဥသောလွင်တို့နဲ့အတူနေရာကျောင်းပြော့ပြလိုက်သည်ဟာဟုတ်လားဒါပြစ်ကျွန်တော်ဥသောလွင်အတွက်စာအုပ်ထုတ်ပေးလိုက်အောင် ຊືມບໍ Hands ່ມາກະແຊມາອະເມຍເ મહ າກີດຊောင်းມາပါຫຼຸດີມາສາອຸດຕຽວິນເພັດຢາລາຕຸເມຄຸນກໍກຸນຈင်းແຈງກະພຽງຕູ້ກໍເສັດໄປດີເພັດຢາໄດ້ຂະແມ່ຫຼຸຊောင်းມາບໍ່ເພັດຢາບໍ່ລາຕຽວິນໍບໍ່ເພັດຢາບໍ່ບະດັ່ງໃດຍາບາດແຫຼະຄູບັດມາບໍຕູກໍແຍເຈຈ້ຽບປຽກໄວ້ດໍກຸນຈင်းແຈງກະເລັກຂະແນ່ອະຊောင်းແບປ່ຽນໂຕດີຕ້ວາຍເບາ່ນນ້ຳອໍຕ້ວາດີຄະລະນໍຈົນສາອຸດຕ້ວາຢູ່ໄລຍະບໍ່ຄະລະນີ້ດໍກຸນຈင်းແຈງປ່ຽນອອກလာດີຕຸນេះດູດໍດໍຕາညာນເຈັບບາບາລາດີ ဒေါက်တာညဉ့်ချစ်လက်ထဲတွင်သတင်းစာတစ်စောင်ပါလာသည်။သူသတင်းစာမဖတ်ရတာကြာပြီ။ဒေါက်တာညဉ့်ချစ်ထံမှဟားဖို့ကြံစဲ။ဒေါက်တာညဉ့်ချစ်ကစကားဆက်လိုက်သည်။"ဟေ့ကောင်အဝင်းမင်းတို့ဆောင်မှာဘာတွေရောက်နေလဲကွ။အောက်ပြောစမ်း။"သူမှတ်မိတော့နံပါတ်တွေရွတ်ပြလိုက်သည်။ဒေါက်တာညဉ့်ချစ်ကလက်ကပြိုင်း။"တော်ပြီတော်ပြီ။ကိုစိုးလင်တယောက်ပဲတည်တယ်။အရင်မာတာကတာဥက္ကရာကိုစိုးလင်ပေါလား။"သူခေါင်းငြိမ့်ပြလိုက်သည်။"ကိုကြီးညှင်းကရှင်းဖို့ကမဂဇင်းကိုထောက်ပြရင်သူတို့ကိုတက်ပြော့သည်" ဒီမှာကျွန်တော်ပြောရမှာကစင်းလှမ်းပြစ်လိုက်ရမလား။အာမပြစ်နဲ့မပြစ်နဲ့ဆုတ်သွားလိုက်မယ်။ညောင်းမင်းရဲ့ဘူးဝါကိုကြည့်တာငါသွားယူမယ်။ပြောပြောဆိုဆိုနဲ့၃000ဒကားပေါ့တော့ပြီးကက်လိုက် đi ။ကိုင်ကြီးရဲလက်ထဲမှာစာအုပ်ကိုယူပြီးအင်းကြီးရဲ့ဆွဲသွင်းလိုက် đi ။ချက်ချင်းလှည့်ပြန်ပြီးအပြုတ်။နောက်တန်းကျင်ချက်ကသူ့လက်ကိုဆွဲပြီးလက်ထဲမှာသတင်းစာကိုနှမ်းပေး đi ။ရော့ဒီသတင်းစာယူသွား။ကိုယ်စောလင်ကိုပေးလိုက်။သူ့ ਨੇ ပတ်သက်တဲ့သတင်းအုပ်ပုတ်ပါလာတယ်။ဘာသတင်းလဲဆရာကြီး။ဘုံမော်တံအောင်ဆုံးတဲ့သတင်း။ဟာ တို့ရင်တစ်ခုလုံးလှောက်ဟာသွားသည်အစာတို့မရတော့ဆုံးရှုံးမှုဆိုတာသိလိုက်သည်သူဘဝတွင်နှစ်ချိန်တစ်ခါသာတွေ့မှုသောစာရေးဆရာကြီးကိုလိုက်ဝင်တဲ့တတိယလိုက်သည်ပထမအချင်းကမင်းသားကြီးကောလဂျင်နေဝေးမိုးမြင့်တော်ရာရုပ်ရှင်ကောင်မီး ठी ောက်ကြီးတေးရန်ရန်ဖြင့်မိုးဆက်မိုးပေါ်များချမှတိုးဝင်လာသောဆရာဘုံ၏ကိုပြန်မြင်နေပြီသည်ဒုတိယအချင်းမှာသူ့မိတ်ဆွေတယောက်ဤပင်းရစာအုပ်တတ်တဘာဝသိတ်ပင်လူမှုသိတ်ပင်နှင့်ငံကန်ရီတို့ကိုအတန်အေးဖြင့်ရှင်းပြနေတော်ပပောက္ခတယောက်၏ရုပ်တွင်ကို မြန်ရပြန်လေဆရာကွယ်တော့အသက်59နှစ်နေမဲဆိုနေနိုင်သေးသည့်အရွယ်စားရည်ရည်မှုဆိုအများကြီးရည်နိုင်သေးသည့်အရွယ်အဆောင်ပြောင်းတော့ကုင္ချင်းချမ်းပိလိုက်တော့ဆွေမောကမဂဇင်းနဲ့ဒေါက်တာညင်ချစ်ပိလိုက်တော့လောက်သားပြီသူနေစဉ်တဲ့လဲစာကိုဥဇောလွင်နဲ့တို့အလိုက်သည်ဥဇောလွင်ကဝမ်းသာအားရနဲ့ဆွေမောကမဂဇင်းကိုလက်ယူလိုက်သည်တပြိုင်နက်တည်းမှာပင်တည်တဲ့စာနောက်ကျောဖုမှဆရာဘမမနာ၏တရင်ကိုတွေးတော့ချက်ချင်းငင်သွားသည် ကျွန်တော်ထောင်မကြငလေးရာမှာကိုတီအောင်နဲ့တွေ့နေတယ်သူပြေးရမှာလာနားနေတာပါအဲ့ဒီခရေရအခြေအနေကမကောင်းတော့ပါဘူးဗျာအဲ့ဒီတော့ကသူပြောခဲ့ရစကားကိုခုထိမှတ်မိနေတယ်ဗျာကျွန်တော်မိခင်ကြီးစီပြန်ရတော့မဲ့ကိုစောလွင်တဲ့ဦးစောလွင်ကဟိုးအဝေးဘယ်စီဘယ်ဝဲမသိတော့တနေရာကိုငင်းယင်းတန်းတန်းတရရပြောနေသည်အခြားလူတွေလည်းဆရာဗမော်တရင်ကိုကြားတော့စိတ်မကောင်းနိုင်ကြသူလည်းစိတ်ပြည့်ပြည့်နဲ့တဒေါက်ဝင်ခွေနေမိသည်နေ့လေရောက်တော့မှာ ထာဝင်းသားဆိုရွတ်တော်တွေ့ရသည်ဥသောလွင်စနီးပေးလိုက်တော့ပစ္စည်းရပေးဖို့သူရောက်ဖတ်ရောက်လာခြင်းဖြစ်သည်ဆရာမမော်တင်အောင်၏နိုင်ရည်တင်ချပြီးကလေးကနိုင်ရည်တော့ဥသောလွင်မျက်နှာမှာခုမှပဲကြုံးရောင်တန်းလာတော့သည်အဝဲအစားနှစုံစားเสียအပြည့်အစုံနဲ့ဆဲလေးမတောက်တဲသောဥသောလွင်အထွတ်ငကားဆဲလေးတစည်းပင်ပါသည်တည်းသူကမဆောဟုစားရန်ထူရသောငကားဆဲလေးတလိ့ကိုဆွဲထုတ်လိုက်သည်စပါလောက်တယ်ဗျခင်းဒီအတိုင်းပဲဆဲလေးကိုဖြည်ကြည့်လိုက်တော့ ဖီဇီကန်နဲ့ကက်လျာဆားလေးတောင်သူဝမ်းသာအားရဆွဲထုတ်ပြီးဥသောလွင်ကိုပေးလိုက်သည်သူတို့တငယ်ချင်းတိုင်တိုင်တိတက်ဆော်နဲ့ကြွယ်ပေးလိုက်သည်ဆားရက်တူလေးကိုဖမ်းအရင်ဥသောလွင်မျက်နှာမှာပြုံးရုံတန်းုံမကဟဲဟဲပပပကြီးပြုံးလိုက်သည်မိမကมาလိုက်တယ်ဗျဥလေးလာတို့သားဖါကိုလည်းခွဲပေးလိုက်ပါနဲ့ကိုညိုကိုကြီးញ៉ဲကပြဿနာမရှိဘူးဒေါက်တာညာချစ်ရှိတယ်တကယ်လို့မာကဥလေးလာသူတို့တယောက်တည်းနေရတာလေ ထည့်ထားလိုက်လေလည်းပဲကကျွန်တော်သွားပေးမယ်ထွန်ကြရင်လည်းသူ့မှာအိတ်မပြောနိုင်ပြန်ဆရာဘမော်တန်ရောင်ဤဆွဲဆန်းခဲ့ဘူးသောဝိတုရီမှာတည်ရေးပေါ်လာနေသည်1300ပြည့်အရေးတော်ပုံတွင်ကျောင်းသားအများစုတပိတ်လှန်သွားကြသောလေတအုပ်တည်းဆက်လက်တပိတ်ပေါက်နေသောတပုံကျောင်းသားကိုယ်ဖုံ၌ဖုံးပေါံတယောက်သေးရဲ့မှ1948ခုနှစ်မတ်လ28ရက်တွင်ချစ်လာစွာသောခင်မမကြီးကိုမြင်းမြုပ်တချူပြီးတကလားတုံးနှင့်တောင်းတို့ချီတက်သွားသည်ရဲဘော်များနောက်အပြေးလွှားလိုက်ပါသွားခဲ့သော ဘိုးလင်းရောင်တဖြစ်လဲကိုထွန်းဦးခင်မမကြီးမှမှန်သေးသူကြည့်လိုက်ရသူတခြားလုံးလက်ဝဲလက်ဟုထင်းနေသည်မှာလက်ရလက်ဖြစ်သောအန်ဩဇာတွေးရှိလိုက်ရသည်ဆိုသောသတင်းစာเสียကူစောလင်းမြင့်အရာပေါ်ဝဲမှနောက်ဆုံးကင်းညော့စင်မြတ်မှမနတ်မိုးလင်းခါလေးအလုံကောင်းကြရလားဆိုသောအတန်ကြီးအဆုံအဆောင်ပါရများ၏ကောင်းပြို့ဆိုသောအတန်ကြီးနှင့်အတူတရေမှမအိပ်လိုက်ရပဲအဲ့ရထားလိုက်ရတော့သည်မနတ်မိုးလင်းကန်စီတောက်ပြီးသည်နှင့် ကဲစီရှိထံမှပုံစံတစုံတောင်းဝေကဦးသောလွယ်စီမှထာဝံသာထုပ်ကိုယူအင်းကြီးတဲ့ထိုးသိင်းပြီးညပြစီတစ်ချောင်းနဲ့ခက်တီတီထွက်ခဲ့သည်သူနှစ်မြအောင်တို့နှစ်တိုင်ရှိတဲ့ညပြစီလဲစီအောင်ဆောင်ပြီးအခြေအနေကိုဆောင်စီနေကြသည်မကြာမီမှာပင်နှစ်တိုင်မှတောင်းဝေကြဝါရာထွက်လာပြီးသူတို့ကိုယ်လက်ချက်များကြီးကဘူးဝဘတ်တို့ထွက်သွားသည်အစောပါဝါရာမြင်းကွင်းမှာပြောက်သွားသည်နှင့်သူမြအောင်ကိုပြောလိုက်သည်မိညပြစီလဲစီအောင်ဆောင်ပြီးဘူးဝအောင်ဆောင်ကြည့်တယ်မအားသေးဝင်ပဲ ထူးရရင်တိုင်ဝင်းလေးကိုဂဲသေးသေးလေးနဲ့ထုလိုက်ကွာပြောပြောဆိုဆိုနဲ့နှက်တိုက်တဲ့လက်ခဏဲဝင်လိုက် đi မြက်မှန်ကိုဖြုတ်ပြီးခါးကြားမှာညှက်လိုက် đi ပြီးတည်နဲ့နှက်တိုက်ရှိသူအပြင်းအ í ပါသွားလိုက် đi တွေးပါပြီနှက်တိုက်ဤထိုက်စုံအခန်းအခန်းတစ်စဲမှာပင်ဥလိလောက်ကိုတွေးလိုက်ရသည်ဥလိလကမရခင်ကလိုပင်ဖြူဖြူခန့်ခန့်ဝဝဆိုဆိုသူ့ကိုမြင်လိုက်တဲ့ဥလိလ၏မျက်နှာမှာဝဲလက်သွားသည်ဥလိလကငါ့ကိုမှတ်မိသားပဲတွေးမိရင်စိတ်ထက်ရပြောသွားသည်ဥလိလက တူလက်ထဲကိုဒဇုံတစ်ခုလှမ်းထည့်လိုက်သည်ကြိလိုက်တော့ငကားဆေးလေးသုံးလိပ်။ပါဇက်ကလည်းဒဇုံတရားကိုလှမ်းပြုတ်လိုက်သည်။ကံဗလာချပေးစမ်းပါအောင်ငါထူရ။တူအထင်တက်တက်စင်မသွားသည်။စိတ်ထဲမှာလည်းထောင်းခနဲဖြစ်သွားသည်။ဩပဇန်ရှိရဲ့သူတွေများလူတို့ရင်ခိုင်းဖို့ပဲသိကြတာကို။ပစ္စည်းမဲ့ဒေါသကိုအမျိုးချရင်ခါးကြပါမျက်မှန်ကိုထုတ်တက်လိုက်သည်။ဥသောလင်ပြေးလိုက်တော့အထုပ်ကိုအင်းကြီးကြားမှာဆွဲထုတ်ပြီးပြလိုက်သည်။ဥသောလင်နဲ့ဆောင်မှာကျွန်တော်နဲ့အတူရှိတယ်။ခုလေးလပါမှအောင်မလဲ။ ဦးလိလကဘာမှပြင်မပြောသူမျက်နှာ ਉ သာအငေးသားကြည့်နေသည်ဦးလိလမျက်နှာတွင်အားတောက်အာနာစိတ်ကိုအတိုင်းသားမြင်နေရသည်အတော်လေးကြောက်မှဒို့တို့လေးမေးပါသည်ကြောက်သားလားသူကောင်းကြီးပြလိုက်သည်သူကပင်ပြန်အားနာတော့ဦးလိလအထက်ထတောင်းပန်နေတော့သည်အာနာလိုက်တာကွာဦးလေးကထောင်ကြအင်းသားထဲလို့စိတ်မဆိုးနဲ့တော့လူလေးသူစိတ်မဆိုးတော့ပါဟုတ်တာပေါ့တ냐လုံးကံဖလားမှအနေအသက်တွေနေဆိုတော့ဦးလိလခေါင်းငိုက်နေရှာမှာပေါ့ ပြရသူကိုယ်တိုင်းကလဲတဲ့ပြင်ခါစပုံစံကြီးပုံစံလုံကြီးအင်းကြီးမျက်မှန်ကလဲမပါလူကလဲမျက်တွင်းဟောက်ပတ်ဆိုတော့တာမန်ထောင်ချအကျဉ်းသားထင်မှာဗောတူဥလိလကိုနှုတ်ဆက်ပြန်ခဲ့သည်နေကောင်းတယ်ကျန်းမာရေလို့ပဲကိုစောလွင်ကိုပြောလိုက်ပါခွယ်ဥစောလွင်တို့အုပ်စုနဲ့နှစ်ပတ်မရှိတရှိလောက်တာအတူနေခွင့်ရလိုက်သည်တခုသောတာကြနေတွင်ထောင်ပိုင်းကြီးကိုဓာစီပြီတလားစီသည်တလားစီဆိုဒီပါရှာဖွေးလုံချင်းကိုဆိုလိုသည်တလားစီပြီးနေ သူ့ရဲ့အဖွဲကိုလမ်းညွှန်သူကအမိတ်ပေးတယ်ဒီကော်ရီကိုထောင်းပါကြီးပဲပို့လိုက်